Hello, Jimmy sitting in Chimney, I don't be Mangalava, Genoa cooking chinning on a pinley juice or like body. Dini Maro, Japan signed my young Checho Nelego, Mia with my pibare. Najo, video pango, Genoa video pango, a song to Chippy down so are. Scream Naya de Usan like Genoa Chenego, scraggling like the whole town so welcome. As in, put a masungaro, the imagine of Piara time. Chép bóng ta 5 kg ဖြစ်ပါတယ်ဒီချက်ဘုံတာ5 kgကို35 gram ပမာဏရှိတယ်အတုံးလေးတုံးရပါတယ်ဒါကတော့ကျွန်တော်တို့ဆိုင်မှာအမြဲလုံးနေကြ5 kg လုံးလေးကိုကျွန်တော်မျှဝေသွားမှာပါဒီချက်သား5 kg ကိုပထမဆုံးအတုံးလေးတုံးရပါတယ် ဒါဆိုရင်ကျွန်တော်တို့အတုံးလေးတုံးလို့ပြီးသွားပါပြီပြီးလို့ရှိရင်ဒီမှာတပုံဥပိကာယူလို့ခေါ်တာပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်တော့ပီလိုပီနန်လို့ပေါင်တာမဟုတ်ပေါ့တချို့ကလည်းကလိုပီနန်လို့ခေါ်ကြတာပေါ့နော်600 gram ထည့်ပါတယ်ကလိုပီနန်ပေါင်တာမုန်းကနေပြီးတော့600 gram ပေါ့နော်နောက်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာကျွန်တော်စာနဲ့ရေးပြထားတဲ့အတိုင်းကြွက်သွန်ဖြူကြိတ်ပြီးသားကြွက်သွန်ဖြူက100 gram ဂျန်က100 gram ကျက်သားပေါင်တာက65 gram ရဲ့အန်ချိုမုံက15 gram ကျက်ဦးက10လုံးခုနကတော့ကလောပီနန်ပြီးလို့ရှိရင်ကျွန်တော်တို့ဒီကြွက်သွန်ဂျန်တွေကိုနေပြီးတော့ကြိတ်ရပါတယ် ခုလိုမျိုးကြိတ်ပြီးသွားပြီဆိုရင်တော့ရပါပြီချမ်းနဲ့ကြွတ်တဲ့မျိုးကိုကြိတ်ပြီးသွားပြီဆိုရင်ကျွန်တော်တို့နေပြီးတော့ဒီမှာနေပြီးတော့ခွဲလေးမှာထည့်ထားလိုက်မယ်နော် ဒါဆိုရင်ကျွန်တော်တို့အကုန်လုံးပစ္စည်းတွေစုံပြီဆိုရင်ပထမဆုံးစက်သားပေါင်းတာနဲ့အန်ချုံမုံကိုထည့်ရပါတယ်အန်ချုံမုံထည့်ပါတယ်စက်သားပေါင်းတာထည့်ပြီးအန်ချုံမုံထည့်မယ်ပြီးလို့ရှိရင်ခုနကတော့ကြိတ်ထားတဲ့ခြံနဲ့ကြက်သွန်ကိုထည့်ပါတယ်တမအောင်မပေးရပါတယ်ကျန်တဲ့ကြက်သွန်ဖြူထည့်ပြီးလို့ရှိရင်ရတာတွေဝိုင်းအောင်နေပြီးတော့သူကသေချာတမအောင်မပေးရတာပေါ့နော် ခုလိုမျိုးတေချာတမအောင်မပေးလို့ရှိရင်ကြက်ဦးထည့်ရပါမယ်ကြက်ဦးစေလုံးကိုထည့်တယ်ကျုပ်စီလုံးထည့်ပြီးတော့ပြီးရင်တမအောင်နောက်တစ်ခေါက်နေရပါတယ် က
လို့ရှိရင်နောက်ဆုံးမှနေပြီးတော့ဒီကလောပီနံပေါင်တာမှုပေါ့နော်ကလောပီနံပေါင်တာမှုကနေပြီးတော့ထည့်ရပါတယ်ဒါမှနေပြီးတော့ရတာပို့ပြီးတော့နှံဆက်တာပေါ့နော်โอเคဒီလိုမျိုးတမောင်းနေလိုက်ပြီဆိုရပြီဒါကတော့ကျွန်တော်ကတော့ဒီတိုင်းထားတာပေါ့နော်ကျွန်တော်ဆိုင်မှာကြတော့ဘူးထဲမှာထည့်ပြီးတော့တိုင်းထားလိုက်ပါတယ်နာယူဝဲလောက်နေပြီးတော့တင်ထားလိုက်ပါတယ်ဒါမှသူ့ရဲ့ရတာတွေပို့ပြီးတော့တာထေကိုစိမ့်ပြီးတော့ဝမ်းသွားအောင်ဆိုပြီးတော့တင်ထားလိုက်ပါတယ်နာယူဝဲလောက်တင်ထားပြီးရင်တော့ကျွန်တော်တို့နေပြီးတော့ကြောဖို့ချင်းရောက်လာပြီဆိုရင်ခုကြောရမယ်ရေကတဲ့ကထုတ်ပြီးတော့ကြောမှဖြစ်ပါတယ်ခုဆိုရင်တော့စက်သားကျော်နေပါပြီ6မိနစ်5မိနစ်6မိနစ်လောက်ကျော်တာပေါ့နော်မိအနေတော့လေးနဲ့150 130မိအပူရှိကျော်လို့ရပါတယ်ခုဆိုရင်တော့ဒီဂျပန်ဆန်နေမှာရောက်တဲ့ tori karaage ပေါ့နော်ကြက်ကြော်နေကတော့ရပါပြီသူကနေပြီးတော့ဂျန်နန်းရဲ့ကြွတန်ဖြူရဲ့နဲ့ရဲ့မွေမွေလေးနဲ့ကြွရွရလေးစားလို့ရကောင်းပါတယ်ဒါဂျပန်ဆိုင်နေမှာနေပြီးတော့ရောင်းအောင်ကောင်းတဲ့ menu တစ်ခုလေးဖြစ်ပါတယ်မိတ်ဆွေတို့ဒါတော့ကြည့်ပြီးဒီကျွန်တော်ရဲ့ recipe လုံးနေဖို့ကြည့်ပြီးတော့မိတ်ဆွေတို့အတွက်တစ်ခုခုဘုသူဒအိမ်မှာလောက်စားတာပဲဖြစ်ဖြစ်မဟုတ်ဘဲနဲ့ဆိုင်မှာရောင်းတာပဲဖြစ်ဖြစ်စံပြမယ်လို့ပြောလိုက်ပါတယ်ကျွန်တော်ရဲ့ cooking channel ကိုလည်း subscribe လုပ်ရတဲ့ subscribe လုပ်ပေးဖို့လည်းတောင်းဆိုပါတယ်ဒါမှကျွန်တော်နောက်ပတ်သက်နေပြီးတော့ဗီဒီယိုတွေချက်ပြုံးနေတဲ့ channel တွေတင်လို့ရှိရင်မိတ်ဆွေတို့ကြည့်လို့ရအောင်နေပြီးတော့ပင်နာလေးကခေါင်းလေးကိုလည်းလက်ပေးတော့တောင်းဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ပြန်မှတွေ့ကြမယ် see you thank you